မင်္ဂလာပါဒေါက်တာပြိုတီဟာရေပျော်ရွှင်ပါစေဆောင်းထဲကပြောင်းလဲလာဖို့မျှော်လင့်နေသေးတာလားဆိုတဲ့ဆောင်းပါးကိုဖတ်ပြချင်ပါတယ်ပြောင်းလဲလာဖို့မျှော်လင့်နေသေးတာလားကြားမှုကြမှာပါအချက်နဲ့တွေ့မှာပြောင်းလဲသွားတယ်ဒီကောင်လေးကဒီကောင်မလေးနဲ့တွေ့မှာအလုပ်တွေကြိုးစားလာတယ်ကလေးရသွားတော့မှဘလို့ဖြစ်သွားတယ်စသဖြင့်ပြောင်းလဲလာကြတဲ့အကြောင်းတွေဖတ်ဖူးကြပါလိမ့်မယ်ကိုယ်တိုင်လည်းအပြင်းမမြင်ဘူးပါလိမ့်မယ်အဲ့ဒီတော့ကိုယ်တိုင်လည်းကိုယ့်ပတ်ဝန်းကျင်မှာရှိတဲ့သူတွေကိုကိုယ့်ကြောင့်နဲ့ပြောင်းလဲလာဖို့မျှော်လင့်မိတာပေါ့မျှော်လင့်တဲ့အတိုင်းလည်းကြိုးစားမိတယ်သိပ်ဆိုးတဲ့အကောင်လေးကိုကြိုက်မိတယ်ငှက်လက်ထဲကျမှပြုတ်ပြင်းယူမဲ့ဆိုတဲ့အတွေးနဲ့စစချင်းတော့ပြောင်းလဲလာသလိုပြုတ်ပြင်းလာသလိုရှိတယ်နောက်တော့လည်းအရင်အတိုင်းပဲကိုသာသူ့နဲ့ကြိုက်လိုက်ရတာအဖက်ကျင်းသွားတယ်တကယ်တော့ကို့ကြောင့်သူပြောင်းလဲသွားတာမဟုတ်ဘူးသူကိုကပြောင်းလဲခြင်းစိတ်ဖြစ်လာတဲ့အတွက်သာပြောင်းလဲသွားတာပဲအဲ့ဒီစိတ်ကကို့ကြောင့်ပေါ်လာတာဟုတ်ခြင်းဟုတ်လိမ့်မယ်ဒါပေမဲ့ကို့ကြိုးစားလို့ဖြစ်လာတာမျိုးမဟုတ်ဘူးသူဟာသူကိုပြောင်းလဲခြင်းစိတ်ကပေါ်လာတာနားရှုပ်သွားလားမသိဥပမာကောင်းလေးတစ်ယောက်ကအလုပ်မကြိုးစားဘူးဘဝကိုခက်ပေါ်ပေါ်နေတယ်သူ့ဘဝမှာဘာမှမျောလင်းထားတာရီမန်းထားတာရဲ့လို့မရှိဘူးအဲ့ဒီလိုနဲ့ကောင်းမလေးတယောက်ကိုချစ်မိတယ်သူ့ကိုတင့်တင့်တဲတဲထားခြင်းနဲ့စိတ်တွေကို့အတွက်နဲ့တငယ်ချင်းတွေကြားထဲမှာမျက်နှာမငယ်စေခြင်းနဲ့စိတ်တွေပေါ်လာတယ်ဒီလိုနဲ့အလုပ်ကိုစပြီးစူးစမ်းတယ်ဒီကောင်းမလေးကြောင့်လားဆိုဟုတ်တယ်ဒါပေမဲ့သူစူးစမ်းလို့ပြောင်းလဲလာတာလားဆိုတော့မဟုတ်ဘူးကောင်းလေးကစူးစမ်းခြင်းစိတ်ပေါ်လာလို့ဖြစ်ပါတယ်ဒီလိုအတွဲကိုကြည့်ပြီးငါလည်းအလုံမကြိုးစားတဲ့ကောင်းလေးတယောက်နဲ့တွဲကြည့်မယ်လို့တွေးလို့မရဘူးတချို့ဆိုရီးစားရလဲအဲ့ဒါလို့ကြိုးစားခြင်းစိတ်မဖြစ်အိမ်တောင်ပြုတ်ပြီးလဲမဖြစ်နောက်ဆုံးခလေးရသွားတဲ့အထီတောင်မဖြစ်သေးတဲ့သူတွေမှအများကြီးပြောချင်တာကကို့ပတ်ဝန်းကျင်ကလူတွေကိုကို့ကြောင့်ပြောင်းလဲလာအောင်ကြိုးစားလို့မရဘူးဆိုတာပဲပြောင်းလဲခြင်းစိတ်ရှိလာသူကသာပြောင်းလဲနိုင်အောင်ကူညီပေးလို့ရမယ်။ဒီအပေါ်မှာကိုယ့်ဘဝဖြတ်သန်းမှုပေါ်မူတည်ပြီးအမြင်ကွဲခြင်းကွဲလိမ့်မယ်။ကျွန်တော်ကတော့အဲ့လိုပဲခံယူရတယ်။ပြောင်းလဲပြစ်မယ်ဆိုပြီးတွေးမထားဘူး။ထင်သလိုပြောင်းမလာတဲ့အခါပြင်းမရလိမ့်မယ်။ကိုယ့်မိသားစုထဲကအဖေ၊အမေ၊ညီ၊နောက်ဆွေမျိုးတွေ၊တငယ်ချင်းတွေလုပ်ဖို့ကိုင်းမတ်တွေထဲမှာလဲပြန်ကြည့်လိုက်တော့ကို့ကြောင့်ပြောင်းလဲသွားကြတဲ့သူမရှိသလောက်ပဲ။ကြောင်းလဲခြင်းစိတ်ဖြစ်လာတာကိုကူညီပေးခဲ့တာပဲရှိတယ်။ဒါကြောင့်ခေါင်းဆောင်မှုနဲ့ပတ်သက်တဲ့ကဘာကျော်ပုဒ်ကိုမာရှယ်ဂိုရင်းစမစ်ကသူ့စာအုပ် Triggers ထဲမှာရေးထားတယ်။အပြောင်းအလဲနဲ့ပတ်သက်တဲ့အမှန်တရားတစ်ခုကကိုယ်တိုင်ပြောင်းလဲခြင်းစိတ်မရှိဘဲနဲ့ဘယ်သူကမှပြောင်းလဲပြီးလို့မရနိုင်ဘူးဆိုတာပါပဲတဲ့။ကိုယ်တိုင်နဲ့လဲစဉ်းစားကြည့်ပါဦး။စာရင်းဖတ်တယ်ရုပ်ရှင်တွေကြည့်တယ်ဆုံးမစကားတွေနားထောင်ဘူးလေအဲ့ဒီအတိုင်းအကုန်လိုက်ပြောင်းလဲကြလို့လားဘလောင်ပဲဖြစ်တဲ့နဲ့လုံတဲ့နဲ့သိထားပါစီအောင်လက်တွေ့ကြလုံချင်မှလုံတာကိုတောင်အဲ့လိုဖြစ်နေပြီးကို့ပတ်ဝန်းကျင်ကလူတွေကိုကြမှကို့ကြောင့်ပြောင်းလဲစေချင်တယ်ဆိုတော့လက်တွေ့ကြမှကြစဉ်းစားကြည့်ဖို့ကောင်းတယ်ဒီအတိုင်းဖြစ်ချင်တာဖြစ်လွှတ်ထားပေးရမယ်မဆိုလိုပါဘူးကိုယ်စိတ်ထဲမှာတအားကြီးညှော်လင့်မထားစေချင်တာပါကျွန်တော်စီကိုလာလာတိုင်ပင်ကြတယ်မိဘနဲ့ပတ်သက်လို့သားသမီးနဲ့ပတ်သက်လို့ချစ်သူရင်းသားနဲ့ပတ်သက်လို့စသဖြင့်ပေါ့အမေများတာကသူ့ကိုပြောင်းလဲလာအောင်ကျွန်တော်ကျမဘလို့လုပ်ရမလဲဆိုတာပဲကျွန်တော်ပြန်ဖြေခဲ့တယ်မညှော်လင့်နဲ့ဒီလိုကြီးပဲဆက်သွားရမယ်မဆိုလိုပါဘူးပြောင်းလဲလာမယ်ညှော်လင့်နေတဲ့အခါတိတ်ပင်ပန်းရတယ်အဲ့ဒီအပြင်သူ့အပေါ်လဲအမြင်မကြည့်တော့ဘူးစကားတွေပုံများလာမင်းမကောင်းတဲ့လို့ပြဿနာမဖြစ်ခြင်းလို့သာကို့ရှိမှာဟန်ဆောင်လိုက်တာတကယ်တမ်းပြောင်းလဲလာတာမဟုတ်ဘူးဒီတော့အရှိအတိုင်းလက်ခံပေးလိုက်တာကကို့ရဲ့စိတ်ခံစားချက်တွေကိုပို့ပြီးတော့ကောင်းမွန်စေလိမ့်မယ်ဒါကြောင့်အခုကစားပြီးအဲ့လိုလေးအမြင်ပြောင်းကြည့်ပါကို့မိဘရဲ့အကျင့်တစ်ခုကိုမကြိုက်ဘူးစဉ်းစားကြည့်ကိုတောင်သူတို့မွေးပြီလို့ကိုတောင်ဒီရွယ်ရောက်နေပြီသူတို့အကျင့်ဆိုတက်တန်းဘလောက်ကြာနေမလဲစဉ်းစားကြည့်အ
အဲ့ဒါကိုအချိန်တိုကလေးနဲ့ဘယ်လိုပြောင်းလဲမှာလဲ။ဘဝဆိုတာအဲ့လောက်ကြီးလွှဲရအောင်မြမကမှမဟုတ်တာ။ကိုယ့်ချစ်သူရဲ့အကျင့်ကိုမကြိုက်ဘူး။သူ့ကိုမွေးထားတဲ့သူ့မိဘတောင်ပြောင်းမရတာငါအလှဲ့ကြမှအချစ်အတွက်နဲ့အရာရာကိုအကောင်အတိုင်းဖြစ်စေမယ်ဆိုပြီးသူရဲ့ကောင်းမလုပ်ချင်ပါနဲ့လူတွေကိုပြောင်းလဲဖို့မျှော်လင့်နေတာထက်သူတို့နဲ့ပတ်သက်တဲ့ကိုယ်အမြင်ကိုသာပြောင်းလဲနိုင်အောင်ကြိုးစားတာကပိုပြီးလက်တွေကျမယ်ရလက်မြ мян ထွက်မယ်လို့မြင်မိပါတယ်အခုဖတ်ပြခဲ့တာကဆရာဒေါက်တာဖြိုသီဟာရဲ့ပျော်ရွှင်မစေစာအုပ်ထဲကပြောင်းလဲလာဖို့မျှော်လင့်နေသေးတာလားဆိုတဲ့ဆောင်းပါးပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။